แล้วฉันนอนไม่ได้เอาดอกไม้มาเลยฉันเสียไปเป็นป่าแล้วฉันนอนที่นี่หัวลูกหมาบอกเนี่ยดูเขาเลยเพื่อนเชียนลูกหมาเพื่อนเชียนสุดก็ทีวีดีโอเลดี้ลูกหมาบอกแล้วก็สาอะไรอ่ะ Let's goThe world's so bright, it's hard to breathe, but that's alright. Hush. Era so dia jibo, dia jibo. Toya teka pi. Tiro ka, tiro. Sam sam. Let's go. Shit.Okay. တိတ်ဆိတ်တဲ့ရွာငယ်လေးတရွာရှိတယ်။ရွာသားတို့မများရင်နေထိုင်မှုပုံစံကလည်းရိုးရှင်းနဲ့ပြောရမှာပါပဲ။တော်တော်များများကအမေလိုက်တဲ့လုပ်ငန်းနဲ့အတန်မူဝမ်းကြောင်းပြုကြပြီးတော့တချို့ကတော့အခုတက်သည့်မိစ္ဆာအယူဝါဒတချို့ကိုလက်ခံကျင့်သုံးနေကြတော့မယ်။ကျက်ကြီးခေါင်းကျက်တရက်တော့အဲ့ဒီရွာလေးကိုဆရာတော်ဦးသူစိတ်ဓာတ်နဲ့ဆရာတော်ဦးဓမ္မပါတို့တော်အုပ်လေးတွေကနေတဆင့်ဖြန့်ပြီးတော့ကြွားလာကြတယ်။ရွာလေးကတော့လေအလဲမရှိတာဆိုတော့မြေပေါ်စားကလည်းကောင်းပုံမမိုင်းနေတော်တော်လေးနေချင်းစရာကလည်းကောင်းနေအရင်လည်းအေးချမ်းတိတ်ဆိတ်တာကြောင့်တရားအားထုတ်မယ်ဆိုရင်လည်းအားထုတ်ချင်းစရာကောင်းတဲ့နေရာလေးပဲပေါ့ရွာလေးမှာလူနေအိမ်ခြေ၄-၅အိမ်လောက်ပဲရှိပါတယ်ဆရာတော်တို့ကြွလာတော့ရွာသားတွေလည်းထွက်လာကြပြီးစွန့်နေလောင်ကြတယ်ကတော့ကြတာပေါ့သူတို့ရွာတွေကိုတစ်နှစ်မှတစ်ခေါက်ဘုံကြီးတစ်ပါးကြွလာဖို့ဆိုတာကမလွယ်ဘူးလေဦးစင်းတို့ဘဲကြွားကြမလို့လဲဗျာ။အိုးမှရှိတဲ့တောင်ကိုဖြတ်ပြီးသွားကြမလို့ပါတကားကြီး။ဦးစင်းတို့ရဲ့စကားကိုကြားတော့ရွာသားတွေလည်းလန့်သွားကြပါတယ်။အဲ့ဒီမသွားနဲ့ဗျာ။အဲ့ဒီမှာဘလူးတကောင်တောင်းချမ်းနေတဲ့ဖြတ်သွားတဲ့သူမှန်သမျှကိုလည်းသတ်စားဖြစ်တယ်ဗျာ။ရွာသားရဲ့ဖြေကိုကြားတော့ဆရာတော်နှစ်ပါးလည်းပြုံးတော်မူပါတယ်။ခြေစူးတင်ပါတယ်လို့လည်းပြန်ဖြေကြတယ်။ကိုရော်တို့ရဲ့အသက်နဲ့ခန္ဓာကိုဖျားကိုလှူပီးသားပါကွယ်။စိတ်မပူကြပါနဲ့။စူရီပါရီပေးပြီးတာနဲ့ဆရာတော်နှစ်ပါးလည်းတောင်ချီစီကိုဆက်ကြွလာခဲ့ကြတာပေါ့တောင်ချီကိုရောက်တော့မြစ်တစ်ခုကိုဖြတ်ကူးခဲ့ကြတယ်တရောလုံးမှလည်းမြစ်ရဲ့စည်းတံကလွဲလို့ဘာတမ်းမှမကြားကြပါဘူးခြေသေးတံတောခေါင်တံတွေမပြောနဲ့ခက်လေးတွေရဲ့အော်တံတားခေါင်ငယ်လေးတွေရဲ့အော်တံတော့မှမကြားရတဲ့အထိတောကြီးကပကတိတိတ်ဆိတ်နေတောင်ထိတ်မှပဲညာဘက်တဲခုပူကြားနေမှပဲဒီလောက်ပဲပြောပြီးကို့ဘာသာကိုပဲတရားကိုဆက်မှတ်နေလိုက်လောက်ပဲပြောပြီးကိုဘာသာကိုပဲတရားကိုစက်မှတ်နေလိုက်ကြတယ်တိတ်မကြဘူးဟိုးတောင်ထိပ်ဖြားစီကလာတယ်ဟာလာဗျာကြီးကနေအမနေအိမ်ဖက်လုံးကလည်းရှည်လုံးလို့ရေးကြီးကိုတော့ထိနေပြီးဒီဟိုတိုက်ဆွဲလာတာအဲဒီခေါင်းကြီးကဆရာတော်နှစ်ပါးကိုမြင်နိုင်လောက်ဒီ10မီတာအခွာလောက်အထိကိုရောက်ချလာပြီးတော့အဲဒီခေါင်းကြီးကပေါ်တိုင်းနဲ့ချင်းပေါ်လာတဲ့ဆိုရင်လေတိုက်ပြီးလေးလေးလေးချက်ချင်းရက်သွားတယ်သူရဲ့ခန္ဓာကိုယ်တစ်ခုလုံးကလည်းဆောင်နေနေပြီးတော့ခြေလန်းလန်းလိုက်တိုင်းမှာရေကြီးတွေပါတုံခါနေတယ်။ဆရာတော်ဓမ္မပါလာတခါမှဘလူးနဲ့တိတ်တိုက်မတွေ့ဘူးတော့ဘူးလို့ခန္ဓာကိုယ်တစ်ခုလုံးစက်သေးမွှင်းကြီးနေထားကုန်တာပေါ့။တကယ်တော့ဒီကောင်ကြီးကဘလူးလားတရိစ္ဆာန်အကောင်တစ်ကောင်လားဆိုတာတော့သိချမသိရသေးပါဘူး။ဆရာတော်ဟာစိတ်ကိုပြန့်နေမသွားအောင်သိချစူးစီးဖို့ဆုံးဖြတ်လိုက်ပြီးတော့အဲဒီကောင်ကြီးစီကိုမြေသားလိုပို့တာပေးရင်ဆရာတော်ရဲ့မြေသားတက်ကိုရပုံပေါ်တဲ့တတော်ဝါကြီးကလည်းချက်ချင်းပဲအနက်ထုတ်ဝင်တာချက်ပေါ်လာရင်ချက်ပြီးတော့ဒူသားတယောက်လိုကြုံကြုံလေးထိုင်ချလိုက်လေလက်နှစ်ဖက်လုံးကိုလည်းပြေပေါ်အသာချပြီးတော့ရစ်ထာတက်ကိုခံယူနေတကယ်တော့အဲ့ဒီတော်ဝါကြီးကအတိတ်ဘဝကကုသိုလ်ကောင်းမှုတွေအများကြီးလုပ်ခဲ့ပါရဲ့နဲ့အခုဘဝမှာပိဋ္ဌာလာဖြစ်ရတာပိဋ္ဌာကြီးရဲ့အတိတ်ဘဝအကြောင်းကိုသိရဖို့ဆရာတော်လည်းပိဋ္ဌာကြီးနဲ့စိတ်ချင်းဆက်သွယ်ပြီးတော့မေးမြန်းကြည့်တော့တာပေါ့ပိဋ္ဌာကြီးကလူဘဝတော့ကကုသိုလ်ကောင်းမှုတွေအများကြီးလုပ်ခဲ့ပြီးမြင်အလိုရမကြီးတဏှာကြီးမင်းကလေးတွေကိုချိန်ဖန်ပြ။ဟာ။ဒီမှာပါ။ဆက်ပြစီခဲ့တာကြောင့်နှစ်ပေါင်းချာနဲ့ရှိပြီးတော့ပိဋ္ဌာအဖြစ်ကိုရောက်ရှိခဲ့တာပါ။ပိဋ္ဌာကြီးကလည်းသူ့ဘဝစကြောင်းကိုပြောရင်းနဲ့ပဲတော်တော်လေးနှုတ်ညံ့သိမ့်ဝင်လာခဲ့တယ်။ပြီးတော့ပြောရင်းနဲ့ပဲတနာစရာကောင်းတော့ဘုရားတာပဲ။ဆရာတော်တစ်ပါးကလည်းသူ့ကိုဒီဘဝမှာကြော့ချုပ်ပေးဖို့အတနာခံရှောက်နေတယ်။ပိဋ္ဌာကြီးရဲ့ခြောက်တဲ့ငံကိုကြတော့ဆရာတော်ဦးသူစိတ်ဓာတ်ကဒီလိုမိတ်ပါတယ်။တကားကုသိုလ်ဌာနဆိုတာတကယ်ရှိရှိစရာကောင်းတဲ့အရာပါပဲအများပေးဝင်လို့လည်းရတယ်ဒါပေမဲ့ဆရာတော်ဓမ္မပါဠိလိုမျိုးသီလစင်ကြဲတဲ့ဆရာတော်ဘုရားမှာသာဖြစ်တကားကိုလွတ်မြောက်ဝင်ပြီးနိုင်နေပြီ
ကျေးဇူးတင်ပါတယ်ဗျာပေးတာကြီးရဲ့6တင်ချက်ကရိုးရိုးရှင်းရှင်းလေးပါပဲဘာမှထွေထွေထူးလည်းမပါဘူး6တင်ချက်အဆုံးမှာတော့ဆရာတော်နှစ်ပါးကိုရိုးရိုးတေးတေးလောက်ရှိပြီးတော့ပေးတာကြီးရဲ့ခန္ဓာကိုယ်ကလည်းတဖြည်းဖြည်းချင်းပြောက်ွယ်သွားတော့တယ်မနေ့မိုးတောင်ရောက်မှာတော့ဆရာတော်နှစ်ပါးဟာဆုံးခံကြဖို့အလာတော်ကတွေ့ခဲ့တဲ့ကြွားလေးစီကိုပြန်ဆင်လာခဲ့ပါတယ် ဆရာတော်နှစ်ပါးလုံးပါထိတ်လိုက်ကြောင်းကိုကျမမကြီးပါတိုင်းအားလေးမတော်မရပဲနဲ့အေးအေးကျန်ကျန်ပြန်ကြွလာတော့ဘူးညင်တော့ကြွသားတွေလေတအားသိကိုကြတာပေါ့မင်းညတပဲ့တော်တို့ပြောပြတဲ့တဇဝါကြီးကိုမတွေ့ခဲ့ကြဘူးလားဗျာအဲတဇဝါကြီးကသူ့လမ်းသူသွားပါပြီကွယ်အခုချိန်ကနေစပြီးကြွသူရသားတွေလေအရင်နဲ့မတူပဲအေးအေးကျန်ကျန်ပြန်နေလို့ရသွားပါပြီကြွသားတွေကိုလေသူ့ထက်ပြီးဒုက္ခပေးတော့မှာမဟုတ်ပါဘူ
ဖြစ်တဲ့ရွာသားတွေလည်းဝမ်းသာလိုက်တာနဲ့သသွားကြီးနဲ့တွေ့ပြီးတိုက်ခိုက်ကြတာလို့ဘယ်သူမှမဝင်ရခဲ့ကြဘူးဒီ channel ကို subscribe လုပ်ခဲ့ပါဦးလောက်ကိုကြည့်ပါလေဆရာတော်နှစ်ပါးလေးရွာသားတွေကိုစုရပြီးနှုတ်ဆက်ပြီးရတယ်ခရီးဆက်ပြီးတော့ထွက်လာခဲ့ကြပါတယ်အားလုံးပဲကြည့်စုပြီးတော့အားလုံးကျေးဇူးတင်ပါတယ်ဟုတ်ပြီအမပြန်တွေ့ပြန် bye bye